ီးနီးယားကတော့ယေရှုခရစ်တော်အပြစ်သားတွေကိုကယ်တင်ဖို့လို့ငါလောကကိုကြွလာတဲ့အခါမှာလူဇာတိခံတဲ့ဒီအခါမှာဘက်လင်မြို့မှာအိမ်တွေအားလုံးကပြည်နေတဲ့အတွက်ဘယ်မှမနေရာမရှိပါဘူးဒီနေ့လောကမှာလည်းဒီလိုပါပဲကုကိစတွေကုပတနာတွေကိုယ့်ရဲ့အခက်အခဲတွေနဲ့ပဲလူတွေကရှုပ်ရှက်ခတ်နေပြီးတော့ယေရှုခရစ်နေရာမရှိပါဘူးတကယ်တော့ယေရှုခရစ်တော်လောကကိုကြွလာတာဟာဘာသာရေးတောင်မှမဟုတ်ပါဘူးအပြစ်ရှိတဲ့နဲ့ကျွန်တော်ကိုကယ်တင်ဖို့ဖြစ်ပါတယ်ကြောက်ဒီနေ့ဘုသူကမှယေရှုကိုနေရာမပေးတဲ့အတွက်ယေရှုကလောကတင်ကုန်နေမှာမွေးပါတယ်လောကတင်ကုန်မှာဘာဖြစ်လို့မွေးတယ်လဲဆိုရင်ဒီနေ့ယေရှုခရစ်တော်ဘုရားကိုတချို့ကမေးတယ်ဆရာဒါဆိုရင်ဘာဖြစ်လို့နန်းတော်မှာမမွေးတယ်လဲဘာဖြစ်လို့တခြားနေရာမှာမမွေးတယ်လို့လူတော်များကမေးကုန်မေးပါတယ်ဒီမှာကျွန်တော်ပြောပြခြင်းတယ်တကယ်လို့ယေရှုကနန်းတော်မှာသာမွေးရင်နန်းတော်ဆိုတာလူတိုင်းဝင်ထွက်သွားလာလို့ရတဲ့နေရာမဟုတ်ပါဘူးတတိယတွေဘယင်းတွေပညာရှိတွေမူးမတ်တွေတွေ့ပဲဖြစ်ပါလိမ့်မယ်ဒီနေ့နွားတင်ကုန်မှာယေရှုမွေးတဲ့အခါမှာယေရှုကလူသားတိုင်းအတွက်ဖြစ်ပါတယ်နွားတင်ကုန်ကိုဘယင်းလဲလာလို့ရပါတယ်စင်ရင်သားလဲလာလို့ရပါတယ်ပညာရှိလဲလာလို့ရပါတယ်ပညာတက်လဲလာလို့ရပါတယ်ယေရှုခရစ်တော်ဘုရားကလူတိုင်းအတွက်လောကကိုကြွလာတယ်ဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ်ဒါကြောင့်ယေရှုခရစ်တော်ဘုရားဟာလောကကိုကြွလာတဲ့အခါမှာလူတိုင်းလာလို့ရတဲ့နွားတင်ကုန်မှာမွေးပါတယ်နှိမ်ချစွာနဲ့ဘုစီစိန်အားလုံးဘုံစီစိန်အားလုံးကိုယေရှုကစွန့်ပြီးတော့လောကကြီးကိုကြွလာပါတယ်အဲ့လိုကြွလာတဲ့ရွေချက်ဒီတင်းနဲ့ကျွန်တော်ကိုကယ်တင်ဖို့လို့ငါဖြစ်ပါတယ်အဲ့ဒီယေရှုခရစ်တော်ဘုရားလောကကြီးကိုကြွလာတဲ့အချိန်မှာထူးဆန်းတာတွေဖြစ်ပါတယ်။ကောင်းကင်မှာဒီဘက်လင်ဒီနေရာတက်တဲမှာထူးဆန်းတဲ့ကြယ်ကြီးပေါ်ပါတယ်။အဲ့ကြယ်ကအားလုံးကိုညွှန်ပြတယ်။ဘာညွှန်ပြလဲ။ဒီနေ့ဒူဝင်ကြယ်ဟာမြောက်ရက်ကိုညွှန်ပြပါတယ်။ကြယ်တွေဟာတစုံတစ်ခုကိုအမြဲတမ်းညွှန်ပြနေပါတယ်။ကြယ်တွေအကြောင်းကိုနားလည်တဲ့သူတွေသိပါတယ်။ဒူဝင်ကြယ်ဟာအမြဲတမ်းအစင်မပြတ်မပြောင်းမလဲပဲနဲ့မြောက်ရက်ကိုညွှန်ပြပါတယ်။အဲ့လိုပဲဒီထူးဆန်းတဲ့ကြယ်ကြီးဟာကယ်တင်ရှင်ကိုညွှန်ပြပါတယ်။အဲ့ဒါကိုတိတဲ့ပညာရှိတွေကဒီမှာလာပါတယ်ဒီကိုရောက်လာပါတယ်အဲ့ဒီအရာကိုနားမလဲတဲ့ပညာမတတ်တဲ့တိုးချောင်းသားတွေလည်းရှိပါတယ်သူတို့ကဒီကျယ်ကိုလည်းနားမလဲဘူးဘာမှပညာလည်းမတတ်တဲ့သူဒါပေမဲ့အံ့ဩစရာကောင်းတယ်ကောင်းကင်တမန်တွေကပေါ်လာပြီးတော့သူတို့ကိုဒီနေရာရောက်ဖို့အတွက်လမ်းညွှန်ပါဒါကြောင့်ပညာရှိတွေအတွက်လည်းဖခင်ကိုနားလဲဖို့အတွက်ပညာနဲ့ပတ်သက်တဲ့နတ်နည်းတဲ့အရာတွေလည်းဖန်ဆင်းတဲ့အရာတွေအားလုံးကိုကြည့်ချင်းအဖြစ်ပညာရှိတဲ့သူတွေကစင်ကြင်ကြည့်ပါလောကကြီးမှာအလိုလျောက်ဖြစ်လာတာဘာတစ်ခုမှမရှိပါဘူးဒီနေ့လောကကြီးမှာတိကျတဲ့ရွေချက်တိကျတဲ့ဖန်တီးမှုရှိလို့သာဒီအင်ဂျီကိုဒီတိုင်းဖြစ်လာတာမဟုတ်ပါဘူးတေချာတဲ့ဖန်တီးရှင်ရှိလို့ဖန်တီးတဲ့သူကတေချာဖန်တီးလို့ရှိလာတာပါအဲ့လိုပဲတင့်ကိုဖန်ဆင်းတဲ့ရှင်ရှိပါတယ်အဲ့ဒီဖန်ဆင်းတဲ့ရှင်ကိုလောကကြီးမှာရှိသမျှအရာအားလုံးကိုစင်ကြင်အောက်မေ့ခြင်းအဖြစ်ဖန်ဆင်းရှင်ကိုတည်နိုင်ပါတယ်ဒါကြောင့်ပညာမဲ့တဲ့သူတွေအတွက်လည်းမစိုးရိမ်ပါနဲ့အဲ့ဒီပညာမဲ့တဲ့သူတွေကိုလမ်းညွန်ဖို့အတွက်ဘုရားသခင်ဒီအမှုတော်ဆောင်တွေတကယ်နှုတ်ကပတ်တော်ဝေငှမဲ့သူတွေကိုထားရတယ်လို့ချို့တော်သူတွေအမှုတော်ဆောင်တွေလက်လမ်းမမီတဲ့နေရာမှာလေဘုရားကတဘာဝလွန်ကောင်းကင်တမန်တွေထူးဆန်းတဲ့နမိတ်လက္ခဏာတွေနဲ့ဘုရားသခင်ဒီဒီနေ့လမ်းညွန်လျက်ရှိပါတယ်အဲ့ဒီယေရှုကိုနှလုံးသားထဲမှာကယ်တင်ရှင်ဖြစ်လက်ခံပြီးနှုတ်နဲ့ဝင်ခံတယ်ဆိုရင်ဒီနေ့ကျွန်တော်တို့ဘဝထဲမှာအဲ့ဒီယေရှုဘုရားဟာလောကကြီးကိုရောက်လာတာကျွန်တော်တို့နှုတ်ကပတ်တော်ကဘာပြောလဲဆိုတော့အပြစ်ရှိသောသူတို့ကိုကယ်တင်ခြင်းကဤလောကသို့ကြွလာတော်မူသည်ဟူသောစကားသည်တစ္ဆာစကားဖြစ်အကျွင်းမဲ့ခံယူအပ်တော်စကားလည်းဖြစ်ယေရှုသည်ခရိယန်တွေကိုကယ်ဖို့ကြွလာတာမဟုတ်ပါဘူးယေရှုသည်ဘာသာရေးထောင်ဖို့ကြွလာတာမဟုတ်ပါဘူးယေရှုသည်တင်းနဲ့ကျွန်တော်အပြစ်ရှိတဲ့သူကိုကယ်တင်ဖို့လို့ငါလောကကြီးကိုကြွလာတာဖြစ်ပါတယ်ဒါကြောင့်ယေရှုဟာဒီနေ့နှိမ်ချစွာနဲ့ဘာသာတိုင်းလူမျိုးတိုင်းအားလုံးလာနိုင်ဖို့နှွားတင်ကုန်မှာမွေးပါတယ်။ဒီနေ့ယေရှုခရစ်တော်ရဲ့ဆင်းရဲခံခြင်းဟာတင်းနဲ့ကျွန်တော်အဲ့ဒီဆင်းရဲခြင်းတွေကဘဝရဲ့နှိမ်ချမှုတွေကလွတ်မြောက်ဖို့ဖြစ်ပါတယ်။အဲ့ဒီယေရှုခရစ်တော်ဘုရားကဒီနေ့နှွားတင်ကုန်မှာမွေးတော့ပါဘူး။တင်းနှလုံးသားကျွန်တော်နှလုံးသားမှာမွေးခြင်းပါတယ်။ဒီရာကိုကြည့်ခြင်းအပြင်ဘာတွေ့လို့လွန်ခဲ့တဲ့နှစ်မတော်ကယေရှုမွေးခဲ့တဲ့နေရာတကယ်ရှိတယ်။အဲ့ဒီယေရှုကတကယ်မွေးခဲ့တယ်။အဲ့ဒီယေရှုကတိုက်ဆိုင်တာမဟုတ်ဘဲနဲ့အပျိုကညာမာရိရဲ့ဝမ်းထဲမှာဘရိတ်တွေယူပြီးတော့မွေးလာတာဖြစ်ပါတယ်။ဆရာဒါဆိုရင်ကျွန်တော်တို့မေးမယ်လို့မေးချင်တဲ့သူတွေအများကြီးရှိပါလိမ့်မယ်။ဘလို့ဖြစ်လို့အပြုကညာကကလေးမွေးတာလဲလို့လူတချို့ကမေးပါတယ်။ကျွန်တော်ပြောပြရစီဒီခေတ်မှာတော့မှမိထုံမဲ့တားပွားတယ်ဆိုတာရှိပါတယ်။ဒီနေ့အပြုကညာဖန်ပြွန်တတိသားစနစ်မိန်းကလေးတွေရောက်ကြားယူစရာမလိုဘဲနဲ့နော်အိမ်တော်ကြားစရာမလိုဘဲနဲ့ကလေးမွေးလို့ရပါတယ်။ဒီနေ့စေးပညာတော်လုံနိုင်ဘုရားသခင်ကပို့လုံနိုင်ပါတယ်။ရောက်တန့်ရှင်းတဲ့မေရိုမာရီယာယေရှုခရစ်တော်ကိုအပြုကညာ
ဝမ်းထဲမှာပြိပြိယူပြီးတော့သူဟာလူကနေဖျားဖြစ်တာမဟုတ်ဘဲနဲ့ဖျားကနေလူစာတိခံပြီးတင်းနဲ့ကျွန်တော်အပြစ်ကြွေးအလုံးကိုဆက်ဖို့လို့ငါတင်းနဲ့ကျွန်တော်ငရဲကလွတ်ဖို့လို့ငါကြွလာတယ်ဆိုတဲ့တည်ငောင်းကိုကျွန်တော်ဝင်ငှချင်ပါတယ်အဲ့ဒီယေရှုကိုမိတ်ဆွေနှလုံးသားကလက်ခံပြီးနှုတ်နဲ့ဝင်ခံရင်ဘဝမှာဘယ်တော့မှမလွတ်မြောက်နိုင်တဲ့ကာယကံကြွေဝိတ်ကြွေအားလုံးကလွတ်မြောက်နိုင်ပြီးနောင်တမလို့အပေကနေလွတ်ပြီးတော့ကောင်းကင်ဒုက္ခချမ်းသာဖို့ဝင်စားနိုင်တယ်ဒီနေ့ကောင်းကင်နိုင်ငံကိုဝင်စားဖို့တခုတည်းသောလမ်းသည်ယေရှုဖြစ်တယ်အဲ့ဒီယေရှုကသင်ကိုကယ်ဖို့လို့ငါဤလောကကိုကြွလာတယ်ဆိုတဲ့တည်ငောင်းကိုဒီမှာရှိတဲ့ညီကောင်မောင်တို့မှာအားလုံးကိုဝင်ငှပါတယ်ယေရှုကိုလက်ခံခြင်းနဲ့ဆိုရိုးရိုးလေးပါယေရှုဗျာကျွန်တော်ဟာအပြစ်သားဖြစ်ပါတယ်ကျွန်တော်အပြစ်များကိုခွင့်လွှတ်ပါယေရှုဤလောကကိုကြွလာပြီးကျွန်တော်အပြစ်ကြွေးတဲ့ဆက်ခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်အဲ့ဒီယေရှုကိုနှလုံးသားနဲ့ယုံကြည်ပြီးနှုတ်နဲ့ဝင်ခံပါတယ်လို့ရိုးရိုးလေးသင်ဝင်ခံမယ်သင်ယုံကြည်မယ်ဆိုရင်ဒီနေ့ယေရှုကသင်နှလုံးသားထဲမှာဝင်ရောက်ပြီးတော့သင်ဘဝကိုကယ်တင်မယ်ဆိုတဲ့သတင်းကောင်းကိုဝင်ငှပါတယ်ရောက်ချင်းစတဲ့အောင်ဘုရားကောင်းကြီးပေးပါစေ